အမေလူတိုင်းဟာရွှေတွေငွေတွေကိုပဲတန်ဖိုးရှိတဲ့အရာတွေလို့မှတ်ယူနေကြတော့တကယ်တမ်းတန်ဖိုးကြီးမှတဲ့အမေမေတ္တာတရားတွေကိုတော့တန်ဖိုးထားရကောင်မှမသိကြတော့ဘူးအမေဆိုတာရွှေနဲ့လည်းရှင်လို့မရသလိုငွေနဲ့လည်းတိုင်းထွာလို့မရပါဘူးအမေရဲ့ကဘာမှာအရှိဆုံးဆိုတာသားသမီးတွေဖြစ်ပေမဲ့သားသမီးတွေရဲ့ကဘာမှာတော့အမေဆိုတာတချို့တဝက်ပဲရှိကြပါလိမ့်မယ်လင်ရှိမယားရှိမိတ်ဆွေရှိတွေကပြောင်းလဲတတ်တဲ့သဘာဝရှိပေမဲ့သားသမီးတွေပေါ်ထားတဲ့အမေရဲ့ရှိချင်းမေတ္တာတရားတွေကတော့ဘယ်တော့မှပြောင်းလဲမသွားပါဘူးအစားတို့မရတဲ့အမေရဲ့မေတ္တာတရားအမေရဲ့ကရုဏာတရားတွေကိုသားသမီးတိုင်းတန်ဖိုးထားတတ်ကြရင်သိကောင်းပါပဲဗျာ